အခုစစ်ခွေးတွေတယင်းတယင်းကို15ရောက်အယောက်20နဲ့ရှေ့တန်းထွက်ပြီးတိုက်နေရတယ်တယင်းတယင်းကို15ရောက်အယောက်20ဆိုရင်အယောက်20နဲ့ပဲတွက်ပါမင်းအောင်လိုက်မှာတပ်မကြီး10ခုရှိတယ်ဗျာနော်တယင်းတယင်းကိုအယောက်20နဲ့တွက်ရင်တပ်မကြီးတစ်ခုကိုအယောက်200ပဲရှိတယ်ဒါကြောင့်မင်းအောင်လိုက်စစ်တပ်တက်ကတပ်မကြီးတစ်ခုအင်အား200ပဲရှိတယ် PDF ကတယင်းတယင်းနဲ့တော့အင်အား300ရှိတယ်ပီဒီအက်တက်မကြီးတစ်ခုဆိုလို့ရှိရင်အင်အား3000ရှိတယ်။မင်းအောင်လည်းကတက်မကြီးတစ်ခုတောင်မှအင်အား200ပဲရှိတယ်။ကုန်နေပြီ။အဲ့ဒါဘသူပြောလဲဆိုစစ်တပ်ထဲကဒလန်တွေကပြောတာ။ဘောမတွေကပြောတာ။သူတို့ရဲ့ Facebook ကောက်ကအမွေစိန်နဲ့ဒီကနေ့လီလီနိုင်ရောသေးတာနဲ့ပတ်သက်ပြီးတော့အဲ့ဒီအမွေစိန်ကငိုကြီးချက်မှနဲ့ Facebook ပေါ်မှာရင်ဖွင့်လာတာ။အခုတို့ရဲ့အဘာပုကိုအားမလို့အမေရနဲ့ထပြီးတော့ဝေဖန်တာဗျာတက်ရင်သုံးရင်ပေါက်လို့တော့တရားမပြည့်ဘူးတဲ့တနာစရာကောင်းလိုက်တာဗျာဒါကြောင့်တို့ PDF တွေကိုအလင်းဝင်ဖို့ခေါ်နေတာပေါ့ PDF တွေအလင်းဝင်ကြပါခမ ्या PDF တွေအလင်းဝင်ကြပါခမ ्या လက်နဲ့ပိုင်းရင်ဘလောက်ပေးပါမယ်ခမ ्या ဘာဖြစ်လို့အဲ့လိုအလင်းဝင်ခန်းရတာလဲဆိုရင်စစ်ခွေးတွေမှာတယင်းကြီးသုံးရင်ပေါင်းလို့တော့တရားမပြည့်တော့တဲ့ဘဝရောက်နေလို့အသေးထွက်တွေကလည်းအများကြီးအရှင်ထွက်တွေကလည်းအများကြီးမသေးမရှင်ထွက်ခြေပြက်လက်ပြက်တွေကလည်းအများကြီးမြေပြင်မှာစစ်ခွေးမရှိတော့ဘူးတယင်းသုံးရင်ပေါင်းလို့တော့တရားမပြည့်တော့တက်မကြီးတစ်ခုဆိုရင်200ပဲရှိတော့တယ်အဲ့တော့မင်းအောင်လိုက်စစ်တက်မှာတက်မကြီး10ခုရှိတယ်ဆိုတော့200ကို30နဲ့ဖြောက်ရင်2000လောက်ပဲကျန်တော့တယ်ဗျာ2000လောက်ပဲကျန်တော့တယ်အဲ့တော့မင်းအောင်လိုက်စစ်တက်တဲ့မှာတက်မကြီး10ခုကို30နဲ့မြောက်ရင်200 2000ပဲကျန်တော့တယ်ဒါတော့မှနည်းနည်းများနေသေးတယ်မရှိတော့မဘာသာတွေစံဖို့ပါတီဝင်တွေအဝါတော်ဝတို့ပေါ့ကိုတော်တို့ဝီရသူတို့ပြည်သူစစ်တွေဖွဲ့ပြီးတော့ပြည်သူတွေကိုအတ္တမပေါ်တာတွေဆွဲပြီးတော့စစ်ထဲဝင်ခိုင်းလို့ဒါစာကြောင်းရုပ်စစ်တပ်မှာစစ်ခွေးတွေများတယ်လို့လို့ရှင်တကယ်မရှိတော့ဘူး။ဒါကြောင့်မင်းအောင်လိုက်စစ်တပ်သိတ်တနာစရာကောင်းတာပဲစစ်ခွေးတွေသိတ်မရှိတော့ဘူး။ဘသူပြောတာလဲဆိုအမွေစိန်ဆိုတဲ့ဘောမအမွေစိန်ဆိုတဲ့ဒလန်ကိုကဒါလီလီနိုင်ရောသေးတာနဲ့ပတ်သက်ပြီးရင်ဖွင့်စကားပြောလာတာပေါ့နော်။တော်တော်ရက်ဆက်ပြီးတော်တော်အတ္တကြီးတဲ့နာသကကလူကြီးတွေတဲ့ခမားတို့လူအင်အားမဖြစ်ပေးနိုင်တော့ရင်တောင်တဲ့ရိတ်ခါငတ်ပြတ်နေတဲ့စစ်တဲတွေကိုလေရင်နဲ့เนาะရိတ်ခါပို့ပေးဖို့အမွေစိန်တောင်းဆိုခဲ့ပါတယ်တဲ့ကဲအမွေစိန်ကရင်ဖွင့်နေတာနော်ခမားတို့ဗျာတဲ့ရှေ့တန်းမှာရှိတဲ့ကျွန်တော်တို့စစ်ခွေးရဲဘော်တွေကိုလူအင်အားမဖြစ်ပေးနိုင်တော့လေရင်နဲ့လာပြီးတော့ရိတ်ခါလေးတော့ပေးသင့်ပါတယ်တဲ့အခုခမားတို့ကကျုပ်တို့စစ်ခွေးတွေကိုရှေ့တန်းကိုပို့တယ်ပို့တော့လည်းပဲတက်ရင်တင်းကို15ရောက်ရောက်20ပဲရှိတယ်အဲ့တော့ PDF တွေနဲ့တွေ့တော့ကျုပ်တို့သေးပြီပေါ့တဲ့အဲ့တော့လူအင်အားမဖြစ်ပေးနိုင်တော့မှကောင်းကင်ဘော်ကနေဘုံကျဲပေးလေရင်ပြစ်ကူလုံပေးဟောရိတ်ခါကြီးပို့ပေးအဲ့တော့တော့လုတ်ပေးတင်တာဗောတဲ့အခုခမားတို့ကလူအင်အားလည်းမဖြစ်ပေးနိုင်ဘူးတဲ့လေရင်လည်းပြစ်ကူမပေးနိုင်ဘူးတဲ့နော်လေရင်လည်းလဲစားနေရိတ်ခါကြီးလာမပေးနိုင်ဘူးအဲ့တော့ကျုပ်တို့ကသေပေးရမှာလားတဲ့ခမားတို့တော်တော်အတ္တကြီးတဲ့လူကြီးတွေတဲ့အမွေစိန်ကဒါဘုန်းတို့ရင်ဖွင့်နေတာဗောနော်ခမားတို့တဲ့ကျုပ်တို့ရှေ့တန်းကစစ်ခွေးတွေကိုတံမိုးမထားဘူးတဲ့ခမားတို့တသက်ထိုးကျွေးနေတယ်ဆိုတာကျုပ်သိလိုက်ရပြီတဲ့နော်ခမားတို့မယောင်ရာစီလူနေသည်မတော့ခမားတို့တိုက်ခိုက်ရေးကိုလစ်လူရှုနေသည်မတော့ခမားတို့မကြခင်စစ်ရှုံးမှာပဲတဲ့ဒါကြောင့်ခမားတို့မကြခင်စစ်ရှုံးမှာပဲဖေရှေကြီးခံလိုက်ကြတော့တဲ့
咱那肉虽然啊是亏的啦，够暖比收益。他们那肉阿爸不没有来嘞，快不要米的，他们那肉小米的给。阿妹人家我当把你的 Facebook 宝宝先配你了不咯？他们那肉够。对于那个时候来的，现在个是亏的，对比输赢了。他们说阿爸不来，快不要回；他们说阿爸不来，到来嘛，小米。个阿母一生个，拿啥个个卤鸡、皮皮鸡没有来那个，我单把鸡呢，也配那包呀。那爸妈阿婆看个，把表来说。十个月年纪表演，阿妈月年纪爸妈收入的，嘛表演了无的，过阿过过家吧，阿牛肉也的，叫你家边喏，宝马的叫你家边，宝马的个，单呢快比着，三呢来的路呗，三你家边，阿古宝马的，你们听哪边在骗你边？我说李李奶叫说啥个，大门不过跑步。宝马啊，台湾吉普啊，台湾马巴达啊，台湾捷啊，台湾斯达啊，台湾嘛，这个啊，一把啊呀，要得，德兰老高啊，牛油啊，牛奶，宝马啊，几啥子，里里南角路真乱了吧？啊，你不会爱米宝马几啥子，这个你得多少？这个我第四块路啊，就是窟窿，可以一路啊。都是在那个簿记的要对了，然后地老给也没害不，里里难要对多少，大给也也多的。啊，我哎，宝马的，我交公家费，都是自家的，阿妈的，伢子们表演着舞的，我家给等下表演个，都是不顾要来着没？他要阿牛肉的，顾阿顾顾家吧的。那我到等那一这个都没多个发表来说。哪一个也给啥面点钱？这个你也拿来吧，比给这都叫你了咯。哪个也给啥面点钱？这个你也拿来吧，比的。哪个也给啥？巴黎给啥？詹姆罗给啥？马巴达给啥？詹姆给啥？阿里给啥的？阿公老古没生家干的，拉美金得看吧的。天家间龙啊龙啊，表面么好着吧嘞？现干的么事？怎么着的呢？哎，这个都没都的嘞。哪个也给啥的？表叔亲嘛，现拿来吧，着的也是也得拿来吧。这都叫你家的不？喏，这都叫你家的不？那这个个昂币票嘛？宝马发表啥子咯？怕搞老人闹闹么嘞？怕说怕在这个家国比赛嘛，后面那边的。对于他的自家个，因为他们领了的，对宝马有啥子个？怕搞老人闹嘛？喏，怕说的都的，那怕在这个家国比赛嘛？阿里怕讲个漏沙漏牙的，怕讲个奥秘的。阿古宝马怕的哩，哦，马马达怕的哩，江波怕的哩，谁这个怕的哩，谁个怕的？阿里怕的哩个，都是皮皮机，所谓的没有来那个，马家国比那呢多叫，阿那对那楼还奥秘那把无的。都不要在这看，这都讲完了。阿拉等一下，龙王奥秘龙王，我们都没加跟熊来没的。那宝马的，我他妈今天不要了，宝贝啊！那德胜五，德胜五出来干嘞？我们比都的对比大呗，宝喏。对不？对嘛呗的，没加跟都来要拉着没，宝贝啊？对不？对嘛呗的。巴达爷爷呀，都。啊，这个尾巴在哪里过？啊，过脚子阿头他的不呀？哪来他的不？都为他的哎呢？搞个阿皮没转，背个巴的，都来买么？家跟对呀肉没不呀？不都带路对么来肉么的？哎，多叫，都也阿皮呢？阿没过，都为他的
အိမ်နဲ့ကားနဲ့ကိုတခါတည်းအမွေပေးခဲ့ပြီးသားတဲ့သူဘယ်နေတရားမလဲဆိုတာမသိဘူးပေါ့ဗျာသူဝတ်ထားတဲ့ရွှေတဲ့ပစ္စည်းတွေကိုတော့သူ့ညီမလေးရဲ့ကျောင်းစိတ်အတွက်သူပေးခဲ့ပါတယ်တဲ့ဟောတနာစရာကောင်းတာဘုဖုံတော်တနာလာသူဝတ်ထားတဲ့ရွှေတဲ့ပစ္စည်းတွေကိုတော့သူ့ညီမလေးရဲ့ကျောင်းစိတ်အတွက်သူပေးခဲ့ပါတယ်တဲ့နောက်သူ့ရဲ့ဘန်စာဟုတ်ကတော့သူ့ရဲ့အမအအတွက်ပါတဲ့ဒီလောက်ဆိုရင်သူအမွေခွဲပေးလို့ပြီးပါပြီတဲ့သူဝယ်ထားတဲ့တိုက်နဲ့ကားနဲ့ကိုသူ့အဖေနဲ့အမေအတွက်သူပိုင်ဆိုင်ထားတဲ့ရွှေတွေငွေတွေကိုတော့သူ့ညီမလေးចောင်းစိအတွက်သူ့ရဲ့ဘန်စာအုပ်ကိုတော့သူ့အမအအတွက်ဆိုပြီးသူ့မကြခင်တရားတော်မှာဖြစ်တဲ့အတွက်ကြောင့်တစဉ်ဦးဟာအကုန်လုံးသူပိုင်ဆိုင်တဲ့မယောက်ကအမွေတခါတည်းပေးခဲ့ပြီးသားပဲပေါ့နော်တခါတည်းအမွေပေးခဲ့ပြီးသားပေါ့သူ့အဖေကိုလည်းသူပြောထားပြီးသားတဲ့သူဘယ်သွားသွားသူ့အဖေကိုကာမောင်ပို့ခိုင်းတယ်ပေါ့နော်အဲ့ဒီခါကျရင်သူ့ကိုတတ်တဲ့သူပေါ်လာခဲ့ရင်သူ့အဖေကိုမှားထားတယ်တဲ့အဲ့ဒီတတ်တဲ့သူကိုပြန်ပြီးတော့ကားနဲ့လိုက်ပြီးတိုက်တက်ပါလို့သူ့အဖေကိုမှားထားတယ်သူ့အဖေတော်မှကာမောင်းခြင်းရပါမလားသူ့အဖေတော်ကာမောင်းခြင်းရမလားတေရင်တော့ဘုံမလို့ဒစည်းလုံးသေးပါပဲလीနော်အဲ့ဒါကိုသူကသူ့သမီးကိုလာတတ်တဲ့သူတွေကိုတဲ့သူ့အဖေကကားနဲ့လိုက်ပြီးပြန်တိုက်တက်ပါတဲ့သမီးကိုတတ်တဲ့သူတွေကိုလည်းအလွတ်မပီးနဲ့ဖိဖိတဲ့ဆိုပြီးတော့သွားမှားထားတယ်သမီးကိုတတ်တဲ့သူတွေကိုလည်းအလွတ်မပီးနဲ့ဖိဖိတဲ့အခုသူတို့ဘောမနေတာဖြစ်တဲ့အတွက်ကြောင့်သူတို့မကြခင်ပြန်ပြီးတော့ဒီဝကြွေးတွေကိုခံစားရတော့မယ်ဆိုတာသိပြီးသားပဲတဲ့သူတို့မင်းအွန်လိုင်းကိုဘောမခဲ့တဲ့အတွက်ကြောင့်မကြခင်သူတို့ပြည်သူတွေရဲ့ဝကြွေးတွေကိုပြန်ခံစားရတော့မယ်ဆိုတာသူတို့ချိုးတင်ပြင်ဆင်ထားပြီးသားပါတဲ့သိထားပြီးသားပါတဲ့ဘယ်နှစ်သေးဖို့မသိတဲ့အတွက်ကြောင့်အိမ်အောင်အောင်မပြုတ်ထားပါဘူးတဲ့သူကတော့အပြုတ်ဖြစ်ကြောင်းလည်းပဲကျင်ညာသွားတယ်ပေါ့ဗျာနော်အဲ့တော့မင်းအောင်လိုက်စစ်တဲ့ထဲမှာတော်တော်ကိုခရက်လိုက်ခတ်နေပြီပေါ့ဗျာငလင်အပြင်းစားကြီးလုံနေတာပေါ့နောက်တစ်ခုကအောင်ပိုင်မင်းဆိုတာအဖြူရောင်အမေတဲ့တေဆုံးမိတာရှင်နေသေးလားမသိဘူးတဲ့အခုလီလီနိုင်ကျော်ကတေပြီဆိုတာတရင်အတိကြတော့မထွက်သေးဘူးတေချင်လဲတေသွားမှာပေါ့ဘုံတို့ပြည်သူတွေဝမ်းသာမှာဆိုလို့ ICU ထဲမှာလို့ပြောချင်လဲပြောမှာပေါ့ဘာဖြစ်လို့လဲဆိုတော့အခုလီလီနိုင်ကျော်သေတာနဲ့ပတ်သက်ပြီးတော့ဘုန်းတို့ပြည်သူတွေတင်ပြောတာမဟုတ်ဘူးသူတို့စစ်တပ်တဲမှာကိုကခရက်ရိုက်ပြီးတော့အာလုံးထိတ်လန့်ကုန်ကြပြီလေအဲ့တော့လီလီနိုင်ကျော်သေပြီမသေဘူးဆိုတာဘသူမှအတိအကျမပြောနိုင်ဘူးသူတို့ကတော့သတင်းဖုံးထားမှာပဲသတင်းဖုံးထားမှာပဲအခုချိန်ဒီသူ့ရဲ့မာတာမိခင်ကြီးလီလီနိုင်ကျော်သေပြီဆိုတာသူမယုံနိုင်သေးဘူးတဲ့သူတွေးမိလိုက်တာကတော့တေချာပေါက်ငါအလှဲ့မကြခင်ရောက်လာတော့မေအဲ့ဒါအောင်ပိုင်မင်းကတင်ထားတာဗျာသူတကယ်တွေးမိလိုက်ကတော့မကြခင်သူ့အလှဲ့ရောက်လာတော့မေဘောမာရီကသူတို့အလှဲ့ကိုရောက်လာတော့မေဆိုတာအခုသူတို့ကငိုတန်မာကြီးနဲ့ကို Facebook ပေါ်မှာတက်ရင်းနေတာနော်သူတို့ကိုဘယ်သူမှမေးတာမဟုတ်ဘူးသူတို့ကိုဘယ်သူမှရိုက်စစ်နေတာမဟုတ်ဘူးအခုဖုံဖုံဖြတ်ပြသွားတဲ့သူတွေကသူတို့ကိုသူတို့မကြခင်သေရတော့မယ်ဆိုပြီးသူတို့ရှင်ဖွင့်လာတာရှင်ဖွင့်လာတာဘသူမစိုးဝကြွေးပိုင်ပြန်ဆက်ရမှာတဲ့တေချာတာပေါ့ဗျာဘုံတို့ပြည်သူတွေကဒီစစ်ခွေးတွေတက်လို့တဘွားပဲသေရမှာစစ်ခွေးတွေကဘဝပေါင်းတန်းတဲ့ချီပြီးပြန်သေရမှာပြစ္ဆုတ်ပံဘဝမှာလည်းပဲတကပါလုံးရဲ့ယုံမုံချင်းကိုခံရသလိုခွေးသေးဝတ်သေးအသေးဆိုးနဲ့ပြန်ပြီးသေးရတယ်ဒါပစ္စုပန်နော်ပစ္စုပန်မှာတကပါလုံးရဲ့မုံချင်းကိုခံရသလိုသေးတာတော့မှယူယူမသေးအောင်ခွေးသေးဝတ်သေးနဲ့သေးရတယ်
ေးခြင်းမကောင်းဘူးဟောတေးပြီးတဲ့အခါမှာလည်းပဲငရဲတလိမ့်ဆန်ပိတ်တာပုံမှာနှစ်တန်းချီပြီးခံကြပြီတော့ဘယ်လောက်ကြောက်เสียကောင်းတယ်စစ်ခွေးတွေကဒါကြောင့်ကျင်းသေးပေါ့ဘုံတို့ရဲ့ပြည်သူတွေရဲ့ကျင်းစာတွေပြည်သူတွေရဲ့ဝတ်ကြွေးတွေကိုဒီဘောမနေတလန်နေစစ်ခွေးတွေကပြန်ပြီးပေးဆက်ရမှာဖြစ်တယ်ဒါကိုလည်းသူတို့သိပြီးသားဖြစ်တယ်လူတိုင်းရဲ့ဇာတာမှာဘယ်ချိန်နေဝင်မလဲဆိုတာခတ်ဝါဝါပါလာပြီးသားပါအဲ့ဩဘောမကြီးစကားတက်တယ်နော်လူတယောက်ရဲ့ဇာတာဘယ်နှစ်သိမလဲဆိုတာခတ်ဝါဝါပါလာပြီးသားပါတဲ့ခမားတို့ကျုပ်တို့ကိုယ်တိုင်မသိနိုင်တာပဲရှိတာပါဗျာတဲ့ကဲပြုသူအစ်စ်ဖြစ်သူအဟောင်းဖြစ်ပြက်ပြောင်းလဲတတ်တယ်ဒီတန်တရားဝဲခရဲ့ကြီးမှာဘယ်သူကမှလည်းအပြစ်မတင်ကျင်တော့ပါဘူးဗျာဆိုပြီးတော့အောင်ပိုင်မင်းကငိုတန်ပါကြီးနဲ့ Facebook ပေါ်မှာဒါယင်ဖွင့်ထားတာပေါ့ဗျာနောက်တစ်ခုကပိုးကြီးရဲ့အော်အော်ပြီးငိုချမိတယ်တဲ့ရင်ကွဲအောင်ခံစားရတဲ့အန်တီလီလီတဲ့အန်တီလီလီရဲ့မျက်နှာလေးကိုတမီးဘယ်တော့မှမိမှာမဟုတ်ဘူးတဲ့တမီးတို့ရဲ့အလှဲ့တွေလည်းမကြတော့ပါဘူးတဲ့တမီးတို့လည်းအန်တီလီလီရဲ့နောက်ကိုလိုက်ရတော့မှာပါတဲ့ဆိုပြီးတော့ငိုတန်ပါကြီးနဲ့ပိုးကြီးကရေးထားတာပေါ့ဗျာပိုးကြီးကရေးထားတာပေါ့ဒါကြောင့်ဖမောအခုဖတ်ပြတဲ့ဘောမရဲ့ငိုတန်နေသူတို့ကိုယ်တိုင်သူတို့မကြခင်သူတို့ဝတ်လဲတော့မယ်သူတို့ကိုယ်တိုင်သူတို့မကြခင်တေတော့မယ်ဆိုပြီးတော့ဝမ်းနေပြီးငိုတန်ပါကြီးနဲ့ရေးထားတာတိတ်တနာစရာကောင်းတယ်အေးဒါပေမဲ့သူတို့ပြည်သူနဲ့ပူပေါင်းမယ်ဆိုတဲ့စိတ်တော့မရှိဘူးနော်အသေးပဲခံမယ်ပြည်သူနဲ့တော့သူတို့ပူမပေါင်းဘူးဘုံတို့ရှက်တာလဲပါမှာပေါ့ဗျာရှက်တာလဲပါမှာပေါ့သူတို့ကတကက်ဘောမအပြင်းစားတွေခေါ်တာပေါ့ဘုံတို့စာလုံးပြီလို့ပြောမယ်ဆိုမိစ္ဆာဒိဋ္ဌိဖြစ်သွားပြီစာလုံးပြီလို့ပြောမယ်ဆိုမိစ္ဆာဒိဋ္ဌိဖြစ်သွားဘောမအပြင်းစားတွေအဲ့တော့သူတို့ကဘုံတို့ပြည်သူစီမှာအလင်းမဝင်ကျင်တော့ဘူးသိရင်လဲသိပါစေတော့ငါတို့ကအဘဘောကိုအပြင်းထန်မခဲ့ပြီးသွားပြီအဲ့တော့ငါတို့ခတ်ပြေးမယ်ငါတို့ကိုငါတို့ကာကွယ်မယ်အဲ့ဒီကြားထဲကမှမတက်နိုင်လဲသိပါစေတော့ဆိုပြီးတော့ဒါဘောမှာအကြီးစားတွေပေါ့ဘုန်းတော်ဘုရားရှင်လက်ထက်တုန်းကလည်းရှိတယ်လीအရှင်သာရိပုတ္တရာအရှင်မောဂလတုရဲ့ဆရာတွေသူတို့တွေကဒိဋ္ဌိတွေပေါ့ဗျာအရှင်သာရိပုတ္တရာနဲ့အရှင်မောဂလကမြတ်စွာဘုရားရှင်မှာတရားနာပြီးတော့သောတာပန်ဖြစ်သွားတယ်အဲ့တော့သူတို့ဆရာတွေကိုသွားပြောတယ်ဆရာကလောကမှာဖျားပွင့်ပြီဒါကြောင့်ကျွန်တော်တို့ကတော့မြတ်စွာဘုရားရဲ့တပည့်တွေဖြစ်သွားပြီဆရာလည်းပဲမြတ်စွာဘုရားရဲ့တပည့်အဖြစ်ခံယူပါမြတ်စွာဘုရားရဲ့တရားကိုနာကြပါအဲ့တော့အဲ့ဒီဆရာကြီးကသူတပည့်ဖြစ်တဲ့ရှင်မာမောကလန်တို့ရှင်သာရိပုတ္တရာတို့ကိုဗာပြန်ပြောလဲဆိုတပည့်တို့တဲ့နေပါစေတော့တဲ့ငါမိုက်လက်ဆနဲ့ဆက်ပြီးမိုက်တော့မယ်တဲ့ဘသူစီမှထပ်ပြီးတပည့်မခံတော့ဘူးတဲ့မြတ်စွာဘုရားပွင့်နေပြီဆိုတာလည်းသိတယ်မြတ်စွာဘုရားရဲ့တရားကိုနာရင်နိဗ္ဗာန်ရမယ်ဆိုတာလည်းသိတယ်ဒါပေမဲ့နေပါစေတော့တဲ့ငါလူမိုက်ဘဝနဲ့ပဲနေတော့မယ်ဘသူစီကမှထပ်ပြီးတော့ဆရာမတင်တော့ဘူးတပည့်အဖြစ်နဲ့မနေတော့ဘူးအခုလည်းပဲဘောမတွေကအဲ့ဒီအတိုင်းပဲနေပါစေတော့ပြည်သူနဲ့တော့မပူပေါင်းတော့ပြည်သူရှိမှတော့အလင်းမဝင်တော့သူတို့ကဘောမအပြင်းစားကြီးဖြစ်တဲ့အတွက်ကြောင့်အသေးခံတော့မယ်ဒါမဲ့မသိခင်တော့ထွက်ပြေးအောင်ပဲပေါ့ဗျာတတိကနေ့လီလီ
里里头嘛，你老开业也可多的水，包括没有来水，不老面开业也可多，没那么低。